နေရာမှာဝင်အောင်လဲထောက်တာပါ Number 1 လက်ပါ Number 1 လက်ပါ Number 1 လက်ပါ Rajwa Hey Man Lord of the Lord 2လက်ပါအဲ့တော့ရမ်းတောင်းလာလို့ရေလိုကြီးလေဒီမင်းတော့ပါဘူးဘက်ကိုရက်လိုက်တော့မနော်ဟာလေဒီလိုလိုရလာတော့အားလုံးကနားရပြီပါဗျနေနာရနေနာရရင်ပါလားဆိုနားရပြီပါဗျာကျွန်တော်နားရပြီပါဗျာနားရပြီပါဒီလိုခမင်းတဲ့တွေတော့မပြီးရပါဘူးမဆိုးရပါလားကျန်နေတော့တော့အနည်းငယ်တောင်းပါမယ်ရာတကယ်ကျွန်တော်မသိတာဗျကျွန်တော်အားရလို့လည်းပြောလို့ရပါရဲ့စိတ်ရင်စိတ်ဆိုပါဗျားနားလည်ပြီးပါဒီလိုကတော့မပြရတော့ဒီလိုကတော့မပဲနောက်ကွေးကျွန်တော်မနေ့ကတော့နားလေပေးပါနားလေပေးပါဗျကျွန်တော်ကြည့်ကြည့်ပါရဲ့ဟုတ်တယ်ဗျတကယ်တမ်းကတော့သူ့လိုသူလုံးနေရတဲ့လူမျိုးတွေပါပဲကိုအာတန်ရအာတန်ရလုံးနေရတဲ့လူတွေပါဗျနားလေပေးပါမင်းတို့တောင်းပါနဲ့ဗျအေးရတော့ရှိတော့ဒီဒီကောင်ရုံးစုံရုံးစုံဘလို့လဲ1 2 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 1那个到到到哇你啊叫他臭人家比较漏我ဒီနေ့အပွဲကောင်းနဲ့ကြည့်ရမှာကြည့်ရတော့ဘူး။ဟုတ်ပါဘူး။ဟုတ်ပါဘူကျွန်တော်တကယ်မသိတာပါဗျာကျွန်တော်ကိုပြေကိုရဖို့တော့မသိအခုကြာပါနဲ့ဗျာကြည့်ကြပါလေဒီကွေးပြီးကျွန်တော်မလှမပါဘူးဗျာနားလေပြီးပါတကယ်မသိတာပါဗျာဟုတ်ချင်းတယ်ခဏလေးယူတော့ကလည်းဘုံဘုံဝင်ပေါ့ဇာလို့ခဏလေးရဖို့လားအဖြစ်ရောအဲကြည့်ပါဦးကြောက်နေတာဟာယူပါတကယ်ကြည့်ပါဖရာရေးဟေးဘယ်လိုအားလုံးပဲနားလည်ပေးပါဘို့ထူတာမထူတာတော့မျိုးတိုင်းပါဗျကိုကြီးတကယ်မသိတာပါကိုတောင်းပန်နေတာမှနားမလဲဘူးဆိုလည်းမျိုးဖတ်လို့ရပါတယ်ကိုကြီးတကယ်မသိတာပါဗျမြောင်းနေ
ပါတယ်နေနေဟိုမှာဒီနေ့ဟိုမှာဘာကြီးတော့ဝင်းပြောနေတာကိုအဲ့မဲ့သူပြီးအောပါဝင်းအောင်ဝင်းအောင်ဝင်းအောင်အတူတူရလားအပြီးအောင်လည်းကောင်းနေရှိရဲ့ကျွန်တော်တို့ဒီနေ့ကျွန်တော်ဒီနေ့ဖြစ်တဲ့အဖြစ်အပျက်ကိုကျွန်တော်မသိပါဘူးโอ้3ว่ะใช่ๆโดนยัดมาโหเจ๋งมากพอแล้วก็ไปยัดมาเออหาหมดแล้วนี่สิเนี่ยพอแล้วนี่เนี่ยดีมากเลยอ่ะนี่เนี่ยตัวเราเก็บละอ่าทีมโหป่วยไอ้ตูถ่าหาแล้วนี่ว่าเนาะကိုသတိပါအားလုံးပဲနားလည်ပေးပါကြကျွန်တော်တို့ကကိုယ်ကမနေရတဲ့ထဲထားတာပါဖြစ်တဲ့ပြဿနာဒီနေ့ဒီနေ့မှဖြစ်တဲ့ပြဿနာပါဗျကိုယ်ကမနေရဘူးအိုးကျန်တဲ့နေရာလုံးရတာဆက်တာပါတကယ်ကညံတာချူလို့ဒီနေ့ခေါင်းနဲ့လိုက်မလို့နေပြောနေလို့အဲ့ဒီဘူးလားကြောက်ကုန်ဒီနေ့ခေါင်းနဲ့ဟုတ်ကဲ့ဆက်နေခွာလာခွာလာရကိုခွိုက်ပါเอ๊ะฮัลโหลเอ็มมาไกลกว่ามาดีบ้านแหละดีบ้านแหละล่ะจ้องมาแค่นี้ย้อนเลยอ่ะโอ้มาไม่ได้ไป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 ไအော်ဒီလိုပဲလုပ်မှာကြာနောက်ပဲကျွန်တော်မလုပ်တော့ပါဘူးကြည်လိုက်ဘုရားဘုရားမတူကြဘာဘုရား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 ရမားကြီးညနာကြီးကနော်အားလုံးနားလည်ပေးပါဒီလိုကဒီလိုလည်းမပြောနိုင်ဘူးလို့လည်းပြောတယ်ဒီလိုကဝဲကြည့်နေတော့လည်းခက်တယ်ပေါ့နော်အခုလည်းကိုကြီးတော့ခက်နေကြတာကိုကြီးဒီဝဲကတက်မှန်ကြီးရတာเนาะဝဲလေးပဲနားလည်ပေးပါကိုကြီးကိုကြီးတောင်းမှန်နေရပါဗျတောင်းမှန်လို့မရောဆိုရင်လည်းဆက်လို့လို့ပါဟိုဟာအေးစစ်ပါဒီနေ့ဖြစ်တဲ့ပြဿနာကိုကျွန်တော်မသိပါဘူး
ီလေးရေးရအောင်သူခုသူအိမ်ခန့်ဆိုးရေအခုမှချင်းဝဲကိုကြည့်ရလို့ကြည့်တယ်ကသူခဏလေးကြည့်ဝါဝါရင်ဆင်ပြေပါတယ်လက်ချရဲဆိုဆင်ပြေဦးရနားလေးပြေပါတဘောပဲတွန့်ရခုရာယူပါလေအမြင်လိုက်တာကွာဆောင်းလာမှန်းလေအောင်ဘူးလို့နေမှရပါသေးတယ်အောင်ဘူးဆင်နေမှာဒီပါဝါအောင်ပါ။ဒါပါပဲ။ဆောကရအင်းဝင်လာပြီ။ဝေးလာရေ။ဆောက်ပါလာရအောင်ပါ။ဆက်ဖိုက်ပါ။ဆက်ဖိုက်ပါ။ဘွယ်မလို့ရ။နောက်ဘွယ်မလို့တော့ပါဘူး။ခဏခဏ။ဝေးလာရေ။ဝေးလာရေ။ဆက်ဖိုက်။ဆက်ဖိုက်ပါ။အဲ့ထားပါ။ဒါပါပဲ။ဖိုက်ဆက်ပေးမှာခါခွားဟောဘယ်မှတ်တပါလေကြဆက်ဆက်ပေးမှာအမေ7စစ်ပါဗျာ။ဟာ။ဟာ။ဒီရေ။ဟာ။ဘယ်လိုလုပ်ရအောင်ခဲ့လာဦး။ဆရာကြီး။ဘယ်လိုလုပ်ရအောင်လဲ။ဘာမှတွေ့တွေ့ရ။7စစ်ပါ။ဒါတော့ဘယ်ရည်ရည်လဲ။ဘယ်ရောက်မှာ။ဒီတောင်းတယ်MC လေးရေ MC လေးရေဒီဘောထနော်ရေဟုတ်ပါရဲ့ကျွန်တော်လူလူမသိကြရကျွန်တော်ဒီလိုအကျယ်မသိကြပါဗျာစစ်ဆဲဘင်းမှာဘူးရေမသိဘူးရခိုးလေးခုကြားရစနာရီကိုကြားတာကအိုးကလေးကောင်းတာကြောင်းပါလေ။ကောင်းလေးတာကြောင်းပါလေ။ကိုသိနေဘူးလို့မျိုးကိုခေါ်တယ်။ဒါကဘယ်လိုလဲ။ရပါတော့။ဒီကောင်9 7 8 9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 ဘောကဒုံးနေတာလက်ပါတော့ပြရပါလားလို့ေးနိုင်စပါ
ကျူဆိုင်အောင်ရေဟုတ်ကဲ့ပါဗျာလူပွဲလေးတော့ပြီးအောင်လှိုက်ပါမယ်ဒီကြီးဒီကြီးနောက်ထိုင်လူရှိရတော့ကဝဲတစ်ခါလုံးနေတာဗျာအဲ့ဒါကတော့ဒီနောက်ထိုင်လူကလိုက်နေတယ်လိုက်ကြည့်ရတော့ကနားလေပြပါလူပွဲလုံးဗျာတဲဝဲတပွဲလေးပါနောက်ပွဲလေးကျွန်တော်မလွတ်ပါဘူးဆယ်ဝင်းတိုင်းပါပွဲကပြီးတော့ပါဗျာနောက်ချက်မလို့လောက်ရတယ်ဂိမ်းမှုไอ้7มาดูแม่มาเปลี่ยนเนต้าแล้วเดี๋ยวตัวนี้เป็นอะไรนะနားလဲပြီပါဗျာတပွဲလက်မှာပါအဲ့လိုနားလဲမှာအဲ့လိုတောင်းမှန်နေရမှာနားလဲလို့ဆိုရတယ်ကျွန်တော်ပေးကိုရဘုတ်ခုရပါတယ်ခင်ကြပါဗျာကျွန်တော်တို့ကျွန်တော်ပေးကိုရဘုတ်ခုလို့ရတယ်ချင်းပွဲမရှိအောင်ပဲရှိမှာပါကျွန်တော်နေရဘာဖြစ်မလို့ဗျာကျွန်တော်ကဒါသမားကြီးကိုဝါသနာချင်းနဲ့ကြည့်ရအောင်ကြီးရကျွန်တော်လိုက်လုံပေးတာပါကျွန်တော်ဘာမှမလုပ်ပါဘူးဗျာမသိဘူးရဝေယံပုံရရေမသိဘူးပြီးမသိဘူးနော်တကယ်မသိလို့တောင်းပန်နေရမှာမရောဆိုရင်လည်းမတတ်နိုင်ဘူးရာလူပါဟုတ်မရဘူးကျွန်တော်ပြန်လွှတ်ပေးတယ်လေမင်းသားကြီးမဆိုဘူตาละยิ้มไม่อยู่ว่ะเดี๋ยวကိုကြီးဒီဘွယ်လှမတော့ပဲဒီဘွယ်ပြီးတော့ပါ7 2ပါဟိုဟာပြောက်သွားပြီတော်ပါပြီဇဝဲပြီကျွန်တော်ထပ်ပြီးတော့မနှောက်ပါဘူးကျွန်တော်ပေးကိုပို့ဝိုင်းထူရဆိုရင်ကျွန်တော်အဆင်ပြေပြီဟုတ်တယ်ဗျာဒီဘက်ကတက်ကနားရရလစ်လို့ဟုတ်7ပါအားလုံးပဲစားဖို့တောက်ဖို့ပါဗျာပိုင်7ပါအားလုံးပဲပွဲပြီးဆုံးသွားပါပြီ။ကျေးဇူးတင်ပါတယ်ဗျ။ကျေးဇူးတင်ပါတယ်။
မူလာစေကိုဒီနေ့မတော့ပါနဲ့လို့ဟင်ရေးတယ်တော့အဲ့တော့အားလုံးကိုနားလည်ပေးပါကြာเนาะကျေးဇူးတင်ပါတယ်ကြာ